တော့ကျွန်တော်နံပါတ်29ကြည့်ပါမယ်29ကမေကွန်သုံးခုတောင်းပါတယ်မင်းကမီဒီယံရဲ့မုံကိုရှာခိုင်းပါတယ်အဲ့တော့ဆရာတို့ကမင်းကိုရှာဖို့အတွက်ဘလို့စဉ်းစားလဲဆိုတော့ပေးထားတဲ့တံပိုးတွေကိုဘာလုပ်လဲပေါင်းပြီးတော့တံပိုးအရေအတွက်နဲ့ဘာလုပ်လိုက်ရင်စားလိုက်မယ်ဆိုရင်မင်းတံပိုးထွက်ပါတယ်အဲ့တော့ဆရာတို့ကဒါလေးကိုတွက်ဖို့တဲ့ဆရာကကနန်းပုံးဆက်လေးကိုတစ်ချက်လောက်သုံးပါမယ်အဲ့တော့ဆရာတို့ကဘာဒီဘလို့ပေါင်းကြမလဲပေါ့ဟုတ်ပြီနော်အဲ့တော့စတိမာ तू ကပြောတာကဘာလဲဆိုတော့86ရေ86ရေဘယ်တစ်ခုက82ရေနောက်တစ်ခုက85ရေ89ရေ80ရေ82ရေ89ရေပေါ့ဟုတ်ပြီနော်အားလုံးပေါင်းတယ်ပေါင်းပြီးတော့ तू ကဒီမှာ1 2 3 4 5 6 9 1 2 3 4 5 6 9နဲ့ဆရာဘာလုပ်မလဲစားလိုက်ပါလေအဒီခါမှာမင်းကတံမှုတီ 18.14 ရပါတယ်အဲ့တော့ဆရာကဒီနားမှာရေးမယ်မင်းကတံမှုဘာရေးမလဲ 18.14 ပေါ့မင်းကဘယ်လောက်ရလဲဆိုတော့အဲ 18.14 ရပါတယ်နောက်တစ်ခုကဆရာမုတ်လေးအရင်ရှာလိုက်မယ်เนาะမုတ်ကိုရှာပါမယ်ပြီးမှမီဒီယံရှာမယ်ပေါ့မုတ်ဒီပါလဲဆိုတော့ဒီပေးထားတဲ့ဂိမ်းတွေကအချိန်အများဆုံးဂိမ်းပါဒီမှာဒီ82ကနှစ်ခါပါလာဖြစ်တဲ့အတွက်မုံဒီ82ဖြစ်ပါတယ်။နောက်တစ်ခုကမီဒီယံကိုရှာပါမယ်။မီဒီယံကိုရှာဖို့အတွက်ဆရာတို့ဒီပေးထားတဲ့ဂိမ်းတွေကိုငယ်စဉ်ကြည့်လိုက်ပြန်စီပါမယ်။85လာမယ်။ပြီးရင်86ပါ။ပြီးရင်89ပါ။ပြီးရင်80ပါ။ပြီးရင်82ပါ။ပြီးရင်82ပါ။နောက်ဆုံးမှာက89ရှိပါတယ်။အဲ့ဆရာကတူနဲ့တူနဲ့ကြီးမယ်တူနဲ့တူနဲ့ကြီးတယ်ပေါ့တူနဲ့တူနဲ့ကြီးတော့မီဒီယံတန်ဖိုးဒီ80ဖြစ်ပါဒီမှာဆရာရေးပါတယ်မီဒီယံတန်ဖိုးဒီဘယ်လောက်ဖြစ်မလဲဆိုတော့80လို့ဆရာရေးมาဖြစ်ပါတယ်ဒီနေ့တခါနံပါတ်28ကိုတွားကြည့်ရအောင်နံပါတ်28ကလည်းမင်းမီဒီယံဘုတ်ကိုရှာခိုင်းပါအဲ့တော့ဆရာတို့ကမင်းကိုရှာပါမယ်မင်းကိုရှာဖို့အတွက်ဆရာတို့ကဘာလုပ်မလဲဆိုတော့ပေးထားတဲ့တံပိုးတွေကိုဘာလုပ်မလဲအားလုံးပေါင်းပြီးတော့တံပိုးအရင်ဘာလုပ်မလဲစားမှာဖြစ်ပါတယ်အဲ့တော့ဒီမှာသူက9ဒသမเนาะ sorry 9624 9624အပေါင်1380အပေါင်81028102เนาะဟုတ်တယ်8102အပေါင်6000464အပေါင်12008အပေါင်8315ဘာနဲ့စားမလဲဆိုဆရာတို့ဒီ6နဲ့စားပါတယ်အဲ့တော့သူ့ရဲ့မင်းတန်မိုးဒီထွက်လာပါပြီအဲ့တော့ဆက်ဒီမှာရေးပါတယ်မင်းတန်မိုးပေါ့အဲ့တော့မင်းတန်မိုးကဘယ်လောက်ရလဲဆိုတော့8400 89ဒသမ10ရပါတယ်အဲ့တကွာဆရာပါရှာမယ်မုံလေးကိုအရင်ရှာပါမယ်မုံတီဒီမှာအကျိအများဆုံးဂိမ်းပါအဲ့တော့အကျိအများဆုံးဂိမ်းကိုလှမ်းချတော့ဒီမှာကအကျိအများဆုံးဂိမ်းကမပါတာဖြစ်တဲ့အတွက်ဆိုဒီမှာ no လို့ရေးပြရမှာဖြစ်ပါတယ်တကွာဆရာပါရှာမယ်မီဒီယံကိုရှာပါမယ်မီဒီယံကိုရှာမှာဖြစ်တဲ့အတွက်ဆရာတို့ဒီပေးထားတဲ့ဂိမ်းတွေကိုဆရာတို့ကငယ်ပင်ကြည့်လိုက်ပြန်စီပါမယ်9624အဲ့လေဆက်ကနချက်ထားလိုက်မယ်ပြီးရင်ဒုတိယအငယ်စကင်းကဘာလဲဆိုတော့6494 6494ဒါလေးကိုဆက်ကနချက်ထားမယ်တတိယကင်းကဘယ်လောက်လဲဆိုတော့8102ပါဒါလေးကိုဆက်ချက်ထားမယ်နောက်ဒုတိယနောက်တစ်ကင်းကဘာလဲဆိုတော့8315ဒါလေးကိုလည်းဆက်ချက်ထားမယ်နောက်ထပ်ကင်းကဘယ်လောက်ဖြစ်မလဲဆိုတော့13380နောက်ထပ်ကိန်းကဘယ်လောက်ဖြစ်မလဲဆိုတော့12008ဖြစ်ပါတယ်။ဆရာတို့ကတူနဲ့တူနဲ့ကို cancel လုပ်တာပေါ့။တူနဲ့တူနဲ့ cancel လဲလုပ်တယ်။ဒါဆိုရင်ဒီမှာကကိန်းနှလုံးရှိတယ်။အဲဆရာတို့က median ကိုရှာမှာဖြစ်တဲ့အတွက်ပေးထားတဲ့8102နဲ့8315ကိုပေါင်းပြီးတော့ဘာလုပ်မလဲ။နှစ်နဲ့စားပါမယ်။ဒါလေးတစ်ချက်လောက်အတွက်ကြည့်ရအောင်။ဆရာတို့က8102ကို6315နဲ့ပေါင်းပြီးတော့နှစ်နဲ့စားတဲ့အခါမှာသူ့ရဲ့အဖြေဒီဘယ်လောက်ရလဲဆိုတော့6208.5ရပါတယ်။အဲ့
ဒါဒီနံပါတ်28ရဲ့အဖြစ်ဖြစ်ပါတယ်ဒီတစ်ခါဆရာတို့နံပါတ်29လေးတစ်ချက်သွားကြည့်ပါမယ်29ကလည်းဒီတိုင်းပါပဲ min medium mode ကိုရှာခိုင်းပါအဲ့တော့ဆရာတို့က main ကိုရှာဖို့အတွက်ပေးထားတဲ့တန်ဖိုးအားလုံးမလုပ်နဲ့ပေါင်းပါမယ် 4.50 above 5.25 above 4.5 above 3.75 above 4.5 above တို့ကွာ 5.25 above 6.10 above 4.25 ပြီးဆရာဘာနဲ့စားမလဲဆိုတော့ဒီမှာအားလုံးပေါင်း10ခုပေးတာဖြစ်တဲ့ဆရာက10နဲ့စားပါတယ်အဖြေသည် 4.7625 ပါဒါသည် min တန်ဖိုးဖြစ်ပါတယ်အဲ့တော့ဒီမှာဆရာရေးပါမယ် min ပေါ့ min ဒီဘယ်လောက်ရလဲဆိုတော့4.7625 ရပါတယ်နောက်တစ်ခုကမုတ်ကိုရှာပါမယ်အဲ့တော့မုတ်ကိုရှာဖို့တဲ့ဆရာတို့ကဘာမှပေးထားတဲ့ဂိမ်းမှာအချိန်အများဆုံးဂိမ်းကိုကြည့်တဲ့အခါမှာအချိန်အများဆုံးဂိမ်းဒီဘလောက်ကိုတွေ့လဲဆိုတော့ 4.54 ကိုတွေ့ပါတယ်တော့ဒီမှာအချိန်အများဂိမ်းပြောတော့ 4.5 ဖြစ်ပါတယ်နောက်တစ်ခုက medium မှာ medium ဆရာတို့ရှာဖို့အတွက်ပေးထားတဲ့ဂိမ်းတွေကိုဘာလို့လဲငယ်ပင်ကြည့်လိုက်ပြန်စီပါမယ်ပထမဂိမ်းဒီ 4.25 ပါဒီကောင်လေးဆက်ခဏလေးချက်ထားမယ်နောက်ဂိမ်းကဘာဖြစ်မလဲဆိုတော့ 4.5 က3ကပါတော့ 4.5 တခါရေးမယ် 4.5 တခါရေးမယ် 4.5 တခါရေးပါမယ်ဒါပြီးပြီဒါပြီးပြီဒါပြီးပြီဩဒီရှေ့မှာဆို 3.75 လေးထည့်ပါဦးမယ်သူရှေ့မှာ 3.75 လေးပါထည့်ပါမယ်ဒီကောင်လေးကအငယ်ဆုံးခင်းဖြစ်သွားပါတယ်ပြီးရင်ဆိုတော့ဘာလုပ်မလဲဆိုတော့ 5.25 က2ခါပါတော့ 5.25 ရေးပါမယ်ဒီဘက်မှာလည်း5.25 လို့ရေးပါမယ်။အော်ဒီနှစ်ခုလည်းပြီးသွားပါပြီ။နောက်ဆုံးကဘာဖြစ်မလဲဆိုတော့ 6.10 ပါ။အဲ့ဒါဆရာတို့ကသူနဲ့သူနဲ့ဆရာတို့ခြေတယ်ပေါ့ကွာ။အလေကင်းချာမှမဟုတ်ပါဘူး။သူနဲ့သူနဲ့ဆရာချက်နှက်ချက်လိုက်တယ်ပေါ့။သူနဲ့သူနဲ့ချက်တယ်။ဒါဆိုရင်ဆရာတို့က median ရှာတဲ့အခါမှာအလေကင်းဒီဘာဖြစ်လဲဆိုတော့ 4.5 ကိုဆရာဘာလို့မလဲ။နှစ်ခါပေါင်းပြီးတော့ဘာလို့မလဲ။နှစ်နဲ့စားပါမယ်။သူ့ရဲ့အဖြစ်ဒီလည်းဘယ်လောက်ရမလဲဆိုတော့4.5 ပဲရမှာဖြစ်ပါလေ။ဒါဒီနံပါတ်29ရဲ့အဖြစ်ဖြစ်ပါလေ။ဒီကဆရာတို့နံပါတ်30ကိုတစ်ချက်ကြည့်အောင်။30ကလည်းဒါပါပဲ mean median mode ကိုရှာခိုင်းပါ။အဲ့တော့ဆရာတို့က mean ကိုရှာဖို့အတွက်ပေးထားတဲ့တန်ဖိုးအားလုံးပေါင်းပြီးတော့9နဲ့စားပါမယ်။အဲ့တော့ဆရာက mean ကိုရေးပါတယ်။ဘာတွေပေါင်းမလဲဆိုတော့330အပေါင်း286အပေါင်း342အပေါင်း300အပေါင်း289ပါ။ဘာနဲ့စားမှာလဲဆိုတော့9နဲ့စားတဲ့အခါမှာသူ့ရဲ့အဖြေသည်300နဲ့900ပါလေ။တခါဆရာတို့ကမုတ်ကိုတစ်ချက်ကြည့်ပါမယ်။မုတ်ဒီမှာကအချိန်အများဆုံးကိန်းကမပါတာဖြစ်တဲ့အတွက်မုတ်ကိုဆရာက no လို့ဖြေပါမယ်။ median ရှာဖို့အတွက်ပေးထားတဲ့ကိန်းကိုဘာလို့မလဲ။ငယ်ပင်ကြည့်လိုက်တဲ့အခါမှာ286ကအရင်လာတယ်။ဒုတိယကိန်းက289ပါ။ဒီနှစ်ခုဆရာတို့ရေးပြီးသွားပါပြီ။တတိယကိန်းကဘယ်လောက်ဖြစ်မလဲဆိုတော့300ဖြစ်ပါတယ်ပြီးရင်ဘယ်လောက်လာမလဲဆိုတော့330ပါနောက်တစ်ခုက342ပါအဲ့တော့ဒါလေးအားလုံးရေးပြသွားပါမယ်သူနဲ့သူနဲ့ကန်ဆယ်ပါသူနဲ့သူနဲ့ကန်ဆယ်ဆိုတော့ median တန်ဖိုးဒီဘယ်လောက်ရလဲဆိုတော့300ရတာဖြစ်ပါတယ်ဒါဒီနံပါတ်30ရဲ့အဖြစ်ဖြစ်ပါတယ်ဒီကဆရာတို့32ကလေးကိုတစ်ချက်ကြည့်အောင်31ကလည်း main medium mode ပဲရှာခိုင်းပါတယ်အဲ့တော့ဆရာဘာလို့မလဲဆိုတော့ main ကိုရှာဖို့အတွက်ပေးထားတဲ့တန်ဖိုးအားလုံးပေါင်းပါအဲ့တော့ဒီမှာ main လေးကိုအရင်ရေးပါတယ်အဲ့တော့ဆရာဘာတွေပေါင်းမလဲဆိုတာတစ်ချက်လေးကြည့်ပါမယ်ပေါင်းပါက 97.48+106.13+106.98+92.74 ကိုဘာနဲ့စားမလဲဆိုတော့၄နဲ့စားပါတယ်။ဒါဆိုရင် main တန်ဖိုးဒီဘယ်လောက်ရဆိုတော့ 107.83 ရပါလေ။နောက်တစ်ခုကဘာရှာမလဲဆိုတော့ mode ကိုရှာပါမယ်။ mode ကိုရှာတဲ့အခါမှာဒီမှာဒီအချိန်အများဆုံးနဲ့မပါလာဖြစ်တဲ့သူဒီ no mode ဖြစ်ပါတယ်။ median ရှာဖို့တဲ့ဆရာတို့ဒီပေးတဲ့ gain ကိုငယ်ပင်ကြည့်လိုက်တဲ့ fit တဲ့အခါမှာဆရာတို့ဒီ 92.74 လေးအရင်ရေးမယ်။ဒုတိယဂိမ်းက 97.48 ပါတတိယဂိမ်းက 106.13 ပါနောက်ဆုံးဂိမ်းက 110.98 ဖြစ်ပါတယ် median ကိုရှာဖို့တဲ့ဆက်တော့ဒီ canceling ကိုသုံးပါတယ်သူနဲ့သူနဲ့ကကြည်တယ်ပေါ့ကွာ
နောက်ဆိုအလေကင်းကနှစ်ခုရှိရဆိုဘာလို့လဲပေါင်းပါမယ်69တသမ48နဲ့106တသမ13ကိုပေါင်းပြီးတော့နှစ်နယ်စားတဲ့အခါမှာအဖြစ်သည်107တသမ8354ရမှာဖြစ်ပါတယ်ဒီတစ်ခါနံပါတ်33လေးကိုတစ်ချက်ကြည့်ရအောင်33ဝါလိုက်တန်းပါပဲ main medium mode ကိုရှာခိုင်းတာဖြစ်ပါတယ်အဲ့တော့ဆရာတို့ကပထမ main ကိုအင်ရှာပါမယ်အဲ့တော့ဒီမှာဆရာရေးပါတယ် main လေးကိုရေးပါတယ်မင်းကိုရှာဖို့တဲ့ပေးထားတဲ့တန်ဖိုးအားလုံးဆိုတော့ဘာလို့လဲပေါင်းပါလေ90အပေါင်း82အပေါင်း86အပေါင်း100အပေါင်း88အပေါင်း88အပေါင်း88ပါဘာနဲ့စားမလဲဆိုခုနှစ်နဲ့စားတဲ့အခါမှာမင်းတန်ဖိုးဒီ86ရပါတယ်မိုးကိုရှာဖို့တဲ့ဆရာတို့ကအချိန်များဖုန်းကိန်းကိုလိုက်ကြည့်တဲ့အခါမှာအချိန်များကုန်ကိန်းဒီ88ဖြစ်တဲ့အတွက်ဒီမှာဆရာက88ရေးပါမယ်မီဒီယံရှာဖို့အတွက်ပေးတဲ့ပြင်ဆိုတော့ဘာလို့မဲငယ်ပင်ကြီးလိုက်ပြန်ဖင်းတဲ့အခါမှာ82ကိုရေးပါတယ်ဒုတိယကိန်းကဘာဖြစ်မလဲဆိုတော့88ပါပြီးရင်ဆရာတို့က86ရေးပါမယ်88ခါ2ခါပါပါမယ်ပြီးရင်ဟာဆရာ88ပေါ့နော်88က2ခါပါမယ်ပြီးရင်90တစ်ခါပါမယ်100က2ခါပါပါမယ်ဒီမှာ9ခုဆိုတော့1 2 3 4 5 6ခုမှာဒါဆိုရင်2နဲ့2နဲ့ခဏချက်လိုက်မယ်2နဲ့2နဲ့ချက်တယ်2နဲ့2နဲ့ချက်တော့ median တန်ဖိုးဒီဘယ်လောက်ရလဲဆိုတော့88လေးရမှာဖြစ်ပါတယ်ဒီတစ်ခါနံပါတ်33လေးကိုတစ်ချက်ကြည့်ရအောင်33ကလည်း mean median မှုပဲရှာခိုင်းပါတယ်အဲ့ဒါဆိုပါရှာမယ် mean ကိုအင်ရှာပါမယ် mean ကိုရှာဖို့အတွက်ပေးထားတဲ့တန်ဖိုးတွေဘာလို့မလဲပေါင်းလိုက်ပါမယ်ဒါဆိုဘာဒီပေါင်းမလဲဆိုတော့96အပေါင်း103အပေါင်း98အပေါင်း101အပေါင်း98အပေါင်း100အပေါင်း100အပေါင်း99အပေါင်း98အပေါင်း100ပါဘာနဲ့စားမလဲဆိုတော့30နဲ့ဘာလို့မလဲစားပါမယ်အဖြေသည် 99.1 ရပါအတို့ကစားပါရှာမလဲမုတ်ကိုရှာပါမယ်မုတ်တီချိန်များကင်းဖြစ်တဲ့အတွက်ပေးထားတဲ့ကိန်းမှာအချိန်အများဆုံးပါတဲ့ကိန်းဒီ68က3ကပါဒီမှာဆရာက98လို့ရေးပါမယ်မီဒီယံရှာဖို့အတွက်ပေးတဲ့ကိန်းဆိုပါမယ်ငယ်ပင်ကြီးလိုက်ပြန်စီတဲ့အခါမှာအငယ်ဆုံးတန်ဖိုးဒီ96ပါ96ပြီးတော့69ပါ68ကတစ်ခါနှစ်ခါ3ကပါဒီမှာဆရာက68ကို3ခါရေးပါမယ်68ပြီးဆရာဘာရေးမလဲဆိုတော့96မပါတော့ဒီမှာဆရာ100ရေးမယ်ပေါ့100ကအလုံးပေါင်း3ကအဲ့တော့ဒီမှာထူးခြားတာက103ကပါတာဖြစ်တဲ့အတွက်မုတ်ကိုပြောတဲ့အခါမှာဆရာတို့ဒီ no မုတ်လို့တော့ပြောရတော့မှာဖြစ်ပါတယ်အဲ့တော့ဆရာတို့96ရေးပြီးွားပြီ69ရေးပြီးွားပြီ98 100က3ခုဆိုတော့ဒီမှာဒီကောင်100နော်100 3ခုဒါဆိုကျန်တဲ့ကိန်းက101နဲ့ဘယ်လောက်လဲဆိုတော့103ဖြစ်ပါတယ်။အဲဆရာတို့ကတူနဲ့တူနဲ့ canceling ပါ။တူနဲ့တူနဲ့လည်း canceling ပေါ့။ canceling ဖြစ်တဲ့အတွက် median ကိုရှာတဲ့အခါမှာ68နဲ့100နဲ့ပေါင်းပြီးတော့နှစ်နဲ့စားပါမယ်။68အပေါင်း100ကိုဘာနဲ့စားနှစ်နဲ့စားပါမယ်။ကဲတစ်ချက်တော့တွက်ကြည့်လိုက်ပါမယ်။68အပေါင်း100ကိုဘာနဲ့စားနှစ်နဲ့စားတဲ့အခါမှာအဖြစ်သည် 99 ရပါတယ်။ဒါဒီနံပါတ်33ရဲ့အဖြစ်ဖြစ်ပါတယ်။ဒီကဆရာတို့နံပါတ်34ကိုတစ်ချက်လောက်ကြည့်ကြရအောင်။34ရတဲ့ main medium mode ရှာခိုင်းပါ။ဒီနေရာမှာဆရာတို့ဒီ main တန်ဖိုးလေးကိုအရင်တွက်ထုတ်ပါမယ်။ဒီပုံစံလေးကပို့လို့တောင်းလို့ဆိုတော့ဗာပြအစိမ်းမှာ main ကိုရေးပါမယ်။ဘာလို့လဲဆိုတော့ပေးထားတဲ့တန်ဖိုး3ခုဆိုပေါင်းပါမယ်။ 2.5 plus 1.8 plus 1.4 ပါ။ဘာနဲ့စားမှဆို3နဲ့စားတဲ့အခါမှာသူဒီ 1.9 ရပါတယ်မုတ်ကိုလမ်းကြည့်တဲ့အခါမှာအချိန်အများဆုံးကိန်းစီမပါတာဖြစ်တဲ့အတွက်မုံတန်မှုဒီ no ဖြစ်ပါတယ်ဒီပေးရကင်စရုပ်ကငယ်ပင်ကြည့်လိုက်ပြဖြစ်တဲ့အခါမှာ 1.4 ရဲ့ 1.8 ရဲ့ 2.5 ရဲ့ဆိုတော့ median လို့ခေါ်တဲ့အလေကင်းဒီဘာဖြစ်သွားမလဲဆိုတော့ 1.84 ရမှာဖြစ်ပါတယ်ဒါဒီနံပါတ်34ရဲ့အဖြစ်ဖြစ်ပါတယ်ဒီကဆောင်နံပါတ်35လေးကိုတစ်ချက်ကြည့်ရအောင်။35ကလည်း main medium ကိုရှာခိုင်းပါတယ်။အဲ့တော့ဆရာတို့က main ကိုအရင်ရှာပါမယ်။ကဲရှာကြည့်ရအောင် main လေးပေါ့
အဲ့တော့မင်းကိုစလို့ရှာဖို့အတွက်ပေးတဲ့ကိန်းနဲ့ဘာလို့မဲအားလုံးပေါင်းပါမယ်305အပေါင်း294အပေါင်း328အပေါင်း296အပေါင်း305အပေါင်း315အပေါင်း292ပါဒီမှာရှိတာက1 2 3 4 5 6 9ဆိုတော့ခွနဲ့နဲ့စားတဲ့အခါမှာသူဒီ305ရပါတယ်။ပြင်းစားပါရှာမှာလည်းမုတ်ကိုရှာပါမယ်။မုတ်ကိုရှာဖို့အတွက်ပေးထားတဲ့တံမိုးထဲမှာအချိန်အများဆုံးပါတဲ့ကိန်းဒီဒီမှာမရှိတာဖြစ်တဲ့စတိမှာ no မုတ်လို့ရေးပါမယ်။မီဒီယံရှာဖို့အတွက်ပေးတဲ့ကစားကငယ်ပင်ကြီးပင်ပဲကစားလို့ဒီ692ကစားမယ်။692ပြီးရင်ပါလာမယ်ဆိုတော့694ပါ။အနှစ်ကိုနှစ်ကိုတစ်ချက်ချက်တာနှစ်ကိုလေးချက်မယ်ပြီးရင်နှစ်ကို6ပါဒီပါတဲ့နှစ်ကို6ဒီတော့ဆောက်ဘာလာမလဲဆိုတော့305ပါအော်အဲ့ဒီမှာတော့တွေ့သွားပါပြီနော်305နှစ်ခါပါ305ပါကျန်တာကဘာဖြစ်မလဲဆိုတော့315နဲ့328ပါအဲ့တော့မေကွန်းမှာဒီမှာဒီ no ဖြေရမှာပေါ့အဖြေပြ305လေးကိုဖြေပေးရမှာအဲ့တော့ဇလုကမီဒီယံရှာမှာဖြစ်ပါတယ်မီဒီယံရှာမှာဖြစ်တဲ့ဇလုဒီသူနဲ့သူနဲ့ကန်ဆယ်လင်းပါသူနဲ့သူနဲ့ကန်ဆယ်လင်းပါသူနဲ့သူနဲ့ကန်ဆယ်လင်းဆိုတော့မီဒီယံတန်ဖိုးဒီလည်း305ရတာဖြစ်ပါတယ်ဒီကဇလုနံပါတ်36လေးတစ်ချက်ကြည့်ရအောင်ဒီကဇလုနံပါတ်36လေးတစ်ချက်ကြည့်ပါမယ်36ကလည်းမင်းမီဒီယံမို့ရှာခိုင်းပါတော့ဆောက်ပါရှာမလဲမင်းကိုအင်ရှာမှမယ်ပေးထားတဲ့တန်ဖိုးအားလုံးကိုဘာလို့မလဲပေါင်းပါမယ်36အပေါင်း40အပေါင်းsorry ပါတစ်ခါတွေ့တော့မယ်နော်ဒီမှာမရှိတော့ဘူးဂဏန်ပုံပတ်တဲ့မှာတစ်ခါထည့်ပါမယ်36အပေါင်း40အပေါင်း38အပေါင်း40အပေါင်း40ပါအနည်းစားမှလည်းဆိုတော့9နဲ့စားတဲ့အခါမှာအဖြစ်သည် 38.3 ရမှာဒါသည်မင်းတန်ဖိုးပါ 38.8 ဖြစ်ပါတယ်။မိုးကူရှာတဲ့အခါမှာပေးထားတဲ့တန်ဖိုးထဲမှာအချိန်အများဆုံးပါတဲ့တန်ဖိုးသည်40ပါ။ဒီမှာဆရာ40ရေးပါတယ်။ပြင်ဆက်တော့ကမီဒီယံရှာဖို့အတွက်ပြန်ပြီးစီပါမယ်36ပြီးပါလားမလဲ38ဝင်စီပြီးတော့40က3ကလာပါအဒီနေမှာဆောက်ဘာဖြစ်လဲဆိုတော့တူနဲ့တူနဲ့ကန်ဆယ်လင်းတူနဲ့တူနဲ့ကန်ဆယ်လင်းဆိုတော့မီဒီယံရဲ့တန်ဖိုးဒီဘယ်လောက်ရလဲဆိုတော့40ရမှာဖြစ်ပါတယ်။ကေဒီကဆောက်နံပါတ်39လေးကိုတစ်ချက်ကြည့်ရအောင်။အတုံးသားကတော့မိကုန်းပြောင်းသွားပါပြီ။သူကဘာပြောလဲဆိုတော့ကားပါကင်မှာကားဘယ်နှစီးရှိလဲဆိုတာကိုသူကတောင်းတာဖြစ်ပါတယ်။မိကုန်းကဘာလဲဆိုတော့7နိုင်10မိနစ်ကနေ4နိုင်ခွဲထိမှာကားဘယ်နှစက်နဲ့တောင်းပါတယ်ပုံကိုကြည့်မယ်ဆိုကားတက်စင်းဒီကား50ကိုခေါ်ပြတာဖြစ်တဲ့အတွက်ဒီမှာဆိုရင်1 2 3 4 5 6 9 9 5 35ဆိုတော့350ပါတဝက်ဒီ25ဆိုတော့350 25ပေါင်းတဲ့အခါမှာအဖြေဒီ385ဖြစ်တဲ့အဖြေမှန်ဒီ C ဖြစ်ပါတယ်ဒီကဆောက်နံပါတ်38ပါသုံးဘက်ရှိကဘာပြောလဲဆိုတော့၄နိုင်ခွဲပြီးတဲ့အခါမှာတဲ့၄နိုင်ခွဲပြီးသွားတဲ့အခါမှာ၈နိုင်ရနေနေလေအချီကားပါကင်ဘလောက်ထိုးထားတဲ့သူကမိပါတယ်အဲ့တော့ဇလုကဘာလုပ်မလဲဆိုတော့ဒီနှစ်ခုရဲ့ဌာနချက်ကိုဘာလို့ပြရမလဲရှာပြရပါရှာတဲ့အခါမှာဖရုဒီသူနဲ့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 အားလုံးကြည်ပါတယ်သူနဲ့သူနဲ့သူနဲ့ကြည်ဖြစ်တဲ့အတွက်ဇလုဒီဒီမှာကားနှစ်စီးကျန်တာဖြစ်တဲ့အတွက်ဒဇီရီ၅ဆိုတော့2ဖီဒီတီယာဖြစ်တဲ့အတွက်အဖြေမှန်ဒီ B ဖြစ်ပါတယ်။ဒီကဆောက်နံပါတ်39ကြည့်ပါမယ်။39ကတော့ဗာပြောလဲဆိုတော့ဒီကျမ်းမာရေးဆောင်ရှောက်မှု၄ခုကဒီလက်ခံနိုင်တဲ့လူနာရဲ့အရေးတခုသူကဒီနားလေးမှာဖော်ပြထားပါတယ်။မေကွန်းတောင်းတာက ABCD ဖော်ပြရဲ့၄ခုမှာဒီဆေးဟုတ်တယုံမှာလူဦးရေဘလောက်ရဲ့လူဦးရေရဲ့ပြင်းမြတန်ဖိုးအရေးအတွက်ကိုရှာခိုင်းတာဖြစ်တဲ့ဘယ်ဟာဒီမှန်လဲပေါ့ပထမအဖြစ်ဒီ90 1150 662ကဲ600ငွေပေါင်းတဲ့အခါမှာသူဒီ4နဲ့စားတာဖြစ်တဲ့အတွက် A ဒီအမှန်ကန်ဆုံးအဖြစ်ဖြစ်ပြဒါဒီမင်းရှာတဲ့ပုံစံကြီးဖြစ်ပါတယ်ဒီကဆက်နံပါတ်40ကြည့်ပါမယ်နံပါတ်40ဆိုတာမီဒီယံတန်ဖိုးဘလောက်လဲဆိုတာတောင်းပါတယ်
Kalau median dan mudaun leka mafia itu di pita lagi yang seorang ngeping kita berjibah me, pernah kini naya cawsesipa. Tali bukan terlebih babi. Dudia kengga belau kembali sudah cawyan ngan sendiri. Ketiga kengga belau kembali sudah siyan ngan sendiri. Nau kengga belau kembali sudah kuyan sendiri. Hobi, nak kena bapak mana suruh tahu ni yang asal siapa, nak kah bapa le, nak kah ibu le. Nau fokus yang belau le suruh tahu naya asal siapa. Asal tu tuh ni, tu ne cancel lima, tu ne cancel lima, tu ne cancel lima jadi dua, pemandi kuya di, lekeng tempat jadi pemandi siap siapa le.